ကျွန်တော်ပြောပါတယ်ထူရာကတော့အာကြီးစေတော့အာနေချယ်လို့ကျွန်တော်ခေါင်းစဉ်ပေးထားတာဖြစ်ပါတယ်ဒီရာလေးကိုကြည့်တဲ့အခါမှာကျွန်တော်တို့လူဖြစ်တဲ့အတွက်အာနေချယ်တွေအများကြီးရှိပါတယ်လူတိုင်းမှာအာနေချယ်ရှိတယ်တချို့တွေကခန္ဓာပိုင်းမှာအင်္ဂါခန္ဓာကိုယ်အင်္ဂါမှာချို့တဲ့ပြီးတော့အာနေတယ်လို့ထင်ရတဲ့ပိုင်းရှိတယ်တချို့တွေက အဲ့ဒီအားနဲ့ချက်တွေနဲ့ပဲကျွန်တော်တို့ကအလုတ်ရှုပ်ပြီးတော့ကိုကိုကိုပြန်လဲပြီးတော့ခြင်အောင်တဲ့အခါမှာလွတ်မြောက်ခြင်းမရရှိတော့ဘူးဒီနေ့တင့်ရဲ့အားနဲ့ချက်ဟာဖရာရဲ့တကူတော်ကိုမြင်တွေ့ဖို့ရန်အတွက်နှုတ်ကပတ်တော်ရောက်လာပြီဖြစ်တယ်အာမင်ဟာလေလုယာနှုတ်ကပတ်တော်လက်ခုပ်တီးလက်ကြိုဆိုရအောင်အာမင်ကျမ်းစာတစ်ပတ်ယင်ဖတ်ခြင်းပါတယ်အဲ့ဒါကတော့နှစ်ကောခန်းကြီး ငါကိုနိုင်အားနေခြင်းအဖြစ်ကိုဝမ်းမြောက်သောစိတ်နှင့်ဝါကြွားခြင်းကသာ၍ငါအလိုရှိ၏ တို့ဖြစ်၍ခရစ်တော်ကြောင့်ခံရသောအားနေခြင်းကဲ့ရဲ့ခြင်းဆင်းရဲခြင်းညင်စဲနှိပ်စက်ခြင်းကြက်တီးစွာသောဒုက္ခဝေဒနာခံခြင်းတို့ကိုငါနှစ်သက်၏အကြောင်းမူကားငါသည်အားနေသောအခါတကိုးနှင့်ပြေဆုံးလျက်ရှိ၏ဟာလေလုယာလက်ခုပ်တီးလေးဘုရားကိုချီးမွမ်းရအောင်အာမင်အယံပြေဆုံးတဲ့နှုတ်ကပတ်တော်ကလောကမှာကျွန်တော်တို့အတွက်အမြဲတမ်း တတ်မှတ်ချက်တခုရှိတယ်ဥပမာဒီကုမ္ပဏီတခုမှာသင်ဟာဝန်ထမ်းဖြစ်ဖို့ရန်အတွက်ဆိုရင်အဲ့ဒီကုမ္ပဏီကနေပြီးတော့တတ်မှတ်ထားတဲ့အရေးချင်းပြည့်မီမှသင်ဟာအဲ့ဒီကုမ္ပဏီဝတ်ဆောင်ကြီးကိုဝတ်ပြီးတော့သူတို့ပေးတဲ့စပွဲမှာထိုင်ကုန်မှသင်ဟာအဲ့ဒီယာတူးမှာလုတ်ဆောင်ခွင့်ရှိတယ်ကွာလီဖိုင်းဖြစ်မှာပဲလုတ်ဆောင်ခွင့်ရတာဖြစ်တယ်ဖခင်ရဲ့နှုတ်ကပတ်တော်ကအ
Hallelujah. ဒါကြောင့်ကျွန်တော်တို့ကိုယ့်ရဲ့အခြေအနေဘယ်လိုပဲဖြစ်ပါစေနှုတ်ကပတ်တော်ကကျွန်တော်တို့ကိုပြောင်းလဲဖို့အရင်တော့ဒီနေ့ဒီနှုတ်ကပတ်တော်ကိုဆင်းလို့တာဖြစ်တဲ့အတွက်သင်ရဲ့အားနည်းချက်ဟာဖျားရဲ့တကူတော်ကိုမြင်ရမယ်အားကြီးခြင်းဖြစ်လာမယ်အာမင်ဟာလေလုယာကျွန်တော်တို့လူတိုင်းမှာအားနည်းချက်တွေရှိကြတယ်ဥမာတစ်ခါလေကျွန်တော်တို့နော်ဟိုကိုယ့်ရဲ့ဟိုလိုလည်းကူပြောင်းမယ်ကိုယ့်
န်ရှည်တယ်เนาะတခါလေကျွန်တော်မြန်မာပြည်ဟိုလေစိတ်မှာဆိုရင်เนาะတခါကျွန်တော်တွေ့ဘူးတယ်နိုင်ငံသားတစ်ယောက်ကလာလာလာပြီးတော့ထွက်မဲ့ချိန်ကျတော့ဒီလိုငုံပြီးတော့ထွက်တယ်ကျွန်တော်တို့ဒီလိုလုံအောင်မမီတဲ့ဟာကို तू ကတော်တော်လေးစိတ်ကဲတီးကောင်းဖြစ်တဲ့ပုံနဲ့ဒီလိုငုံပြီးတော့ထွက်လာတယ်เนาะကောင်းတယ်လို့သင်အားကျနေတာတခါကျရင်သူတို့ကငါရက်ကလည်းရှည်လိုက်တာဂလန်ဂလာနဲ့ကွာငါရက်ကြီးอ่ะဆိုတော့ပူတဲ့လူကြောင့်လည်းဟာငါဘလို့အဲ့လောက်တော့ပူရလဲကွာเนาะဆိုတော့ကိုယ့်ရဲ့နော်ခန္ဓာကိုယ်မှာအားနည်းချက်တွေရှိကြတယ်။ဟာချူရလည်းနော်အဲအကြောင်းဟိုမေကပ်ပြင်တာတို့နော်ဖုံးတာဖိတာတွေခက်စားလာတာပေါ့နော်။ကိုယ့်အားနည်းချက်ကိုကိုယ်ကျေနပ်ရင်တော့ဘာမှပြင်စရာမလိုပဲနဲ့နော်ကျွန်တော်လိုဒီတိုင်းပဲ။ဟဲ့။ဆိုတော့ငါကိုညှို့ချောလေးပေါ့လေ။ဆိုတော့ကိုယ့်ကိုယ်ကိုကျေနပ်ခြင်းကတင့်ရဲ့ဘဝမှာဖရာရဲ့ကောင်းမြတ်ခြင်းကိုသာ၍မြင်တွေ့စေမှာဖြစ်ပါတယ်။အာမင်။ကျော်ချူရီကအမျိုးမျိုးပေါ့လို့ကျွန်တော်လည်းခဏခဏတရားဟောသလိုပေါ့နော်။ဟောကောက်တဲ့သူကဖြောင့်ခြင်းနဲ့ဖြောင့်တဲ့သူကကောက်ခြင်းပြန်ရော။ဟောချူရီကနော်အမျိုးမျိုးပေါ့လေ။နော်ကိုယ့်ရဲ့အားနည်းချက်ကိုဆိုတော့ဒီချမ်းစာကိုကြည့်တဲ့အခါမှာအားနည်းချက်အဲ့ဒီအားနည်းချက်ကိုတဲ့ဝမ်းမြောက်သောစိတ်နဲ့ဝါကြွားမယ်တဲ့။ဟာလေလုယာ။နှုတ်ကပတ်တော်ကလောကမှာဖြစ်နေတာတွေနဲ့လိုက်ပြီးသွားသဘောတူခြင်းမှတူမယ်။ဒါပေမဲ့သေချာတာကတော့အဲ့ဒီနှုတ်ကပတ်တော်ကအမှန်ဆုံးဖြစ်တယ်။ฮาเลลูยาဒီနေ့တင့်ကိုတင်အာမရခဲ့တဲ့တင့်ရအားနဲ့ချက်နေရမှာဒီနေ့ကစပြီးတင်ဒီဝမ်းမြောက်စွာနဲ့ဝါကြွားနိုင်တော့ခွင့်ဘုရားပေးမှာဖြစ်တယ်ฮาเลลูยาလက်ခုပ်တီးအားဘုရားကိုချီးမွမ်းရအောင်အာမင်ဆိုတော့အားနဲ့ချက်เนาะကျွန်တော်ဆိုရင်ဟိုအတန်ကောင်းတဲ့ရုပ်မပေါက်တာနည်းနည်းကြပြီဘာလို့ဆိုကျွန်တော်မျိုးတွေတော့ကျွန်တော်တို့စတဲ့လူတွေနောက်ရင်အတန်ကောင်းတဲ့အတန်ရမ်းကောင်းတဲ့ရုပ်ပဲတဲ့
တိတ်ဝမ်းမတာနဲ့အဲ့ဒါရုပ်နဲ့ဆိုးတယ်လို့ပြောတာတချင်းဆိုတော်မဲ့ရုပ်ပဲဆိုရင်တော့เนาะဒါအသေးကြပြီเนาะယူပါသိမဟုတ်ကြီးလို့ပြောတဲ့သဘောမျိုးပေါ့လေဆိုတော့ကျွန်တော်တို့ရဲ့ရုပ်ပိုင်းဆိုင်ရာအကြောင်းကျွန်တော်တို့ကเนาะအားနေခဲ့တဲ့အရာတွေလောင်ပြောင်ခြင်းခံခဲ့ရတဲ့အရာတွေကျွန်တော်တို့လူတော်မတိုးဘူးလို့ခံထင်တဲ့အရာတွေရှိတယ်ဒါပေမဲ့ဖခင်ကတင့်ကိုအချီးနှီးဖန်
ံးဖန်ဆင်းတာဖြစ်တယ် hallelujah ဟာနော်အရန်ဝါလို့ wait shop ကိုဒါမကြိုးစားနဲ့ဟိုတယောက်ကဝါလို့ချစ်နေတာဆိုဒုက္ခရောက်သွားမယ် amen ပိန်သွားဟာပိန်သွားတော့အရင်လိုမလာတော့တော်ပြီဆိုရင်သွားပြီလေဆိုတော့နော်ဝါတဲ့တိုင်းလေးပဲဆက်သွားလိုက်ပါ amen နော်ကိုကိုနှစ်သိမ့်တာတော့မဟုတ်ပါဘူးနော်ပြောချင်တာကနော်ဟိုဒါကဟိုရည်စရာလည်းပြောတာပါနော်ကိုရဲ့ဟိုကျမ်းမာရေးနဲ့ပတ်သက်တဲ့လှုပ်လို့ရတဲ့အရာတွေကျွန်တော်တို့လိုက်စားလို့ရတယ်လှုပ်ဖို့လည်းဖြစ်ပါတယ်နော်ဒါပေမဲ့ပြင်လို့မရတဲ့အရာတစ်ခုမှတင်းရဲ့မိသားစုနဲ့ပတ်သက်ပြီးတော့တင်းရကွာငါတို့မိသားစုကငွေမရှိတဲ့မိသားစုမှမွေးဖွားတာငါတို့ဒီလိုကိုရဲ့အားနဲ့ချက်လို့ဒါကြီးကိုမိမောင်းထိုးရင်နဲ့တင်းဟာဘယ်တော့မှအဲ့ထက်ရုံထွက်နိုင်မှာမဟုတ်တော့ဘူးဒီနေ့ဖေရားထဲမှာအားနဲ့ချင်းလို့ထင်တဲ့အရာအလုံးဟာသူ့ရဲ့ကျေးဇူးတော်ထဲမှာအားကြီးခြင်းကိုပြောင်းနိုင်တာဖြစ်တယ်Hallelujah! Hallelujah! ဒီနေ့ကျွန်တော်တို့ရဲ့ခေါင်းစဉ်ကအားကြီးစေတဲ့အားနည်းချက်ဖြစ်တယ်။ Amen! Hallelujah! သင်ရဲ့အားနည်းချက်ကအားကြီးစေဖို့ရန်အတွက်အကောင်းဆုံးပံ့ပိုးတော်မှာဖြစ်တယ်။ Amen! Hallelujah! အရင်တုန်းကသင်အားငယ်စိတ်သက်ကြခဲ့တဲ့သင်ရဲ့အားနည်းချက်ကဟာငါအဲ့ဒါကြောင့်တောင်မှဒီလိုမျိုးဖြစ်တယ်လို့ပြန်လဲခြေစွတ်ချီးမွမ်းစရာဖြစ်ကိုဖြစ်လာမယ်။ Hallelujah! Hallelujah! ဆိုကျွန်တော်တို့ဒီ UK ကိုသွားတဲ့အခါမှာကျွန်တော်ချစ်ရတဲ့မိသားစုတွေရှိတယ်လန်ဒန်ရောက်တဲ့အခါမှာဆိုတော့ကျွန်တော်ဒီဟာလေးမပြောခင်မှာသူ့ကိုလမ်းပြီးတော့ခွင့်တောင်းဖို့စူးစမ်းတော့လည်းပဲကျွန်တော်အဆက်အသွယ်မရတဲ့အတွက်เนาะကျွန်တော်ပြီးမှပဲကျွန်တော်ဆက်သွယ်မယ်သူเนาะသူ့ရဲ့ဘဝအကြောင်းလေးကျွန်တော်ပြောချင်တာဖြစ်တယ်ဒါပေမဲ့ဟိုသူကလူတွေရဲ့အမြင်မှာဟိုမတန်ဆွမ်းတဲ့လို့တတ်မှတ်လို့ရတဲ့ညီကိုတယောက်ဖြစ်ပါတယ်ဆိုတော့သူကလန်ဒန်မှာရှိတယ်အရန်သဘောကောင်းတယ်အရန်ချစ်စရာကောင်းတယ်လူတွေကိုအရန်ကူညီတယ်ဆိုတော့ကျွန်တော်တို့နော်အဲ့မှာဆိုရင်နိုင်ငံချားတွေမှာအခုလဲနော်တော်တော်လေးကျွန်တော်တို့စီမှာဒါမျိုးတွေများလာပါပြီဆိုတော့ disable ဒီခန္ဓာကိုယ်ပိုင်းဆိုင်ရာချို့တဲ့တဲ့သူတွေအတွက်နေရာတိုင်းမှာဦးစားပေးခြင်းခံရတဲ့အရာလေးရှိတယ်ဒါတွေအားလုံးကလည်းဖရားနှလုံးသားကနေစလာတဲ့နော်လူတွေရဲ့နှလုံးသားဖြစ်တယ်လို့ကျွန်တော်ခံယူတယ်ဆိုတော့ကျွန်တော်ကဘောလုံးဟိုအရန်ဝါသနာပါတယ်နော်ကျွန်တော်ခန္ဓာကိုယ်ကြည့်ပြီးတော့မဆုံးဖြတ်နဲ့ကျွန်တော်ကြည့်တာတော့ဝါသနာပါတယ်နော်ဆိုတော့Man U ကျွန်တော်အရန်ကြိုက်တယ်ဆိုတော့ဒီနာမည်ပြောတာတော့မကောင်းဘူးဗျာဒါပေမဲ့ထားပါတော့ Now Man U ကျွန်တော်ကြိုက်တယ်ဆိုတော့အဲ့ဒီမှာသူတို့ရဲ့ကွင်းကိုကျွန်တော်ကရောက်ချင်တယ် London UK ရောက်တော့ဆိုတော့ London မှာသူတို့ရဲ့ဘောလုံးကွင်းမရှိဘူး Manchester မြို့မှာပဲရှိတယ်ရှိတယ်ဆိုကျွန်တော်ကသွားချင်တာအာဘာပဲဖြစ်ဖြစ်နော် Sunday ဒီပွဲတွေမှာမကြည့်ရရင်လည်းကသူတို့ကွင်းထဲကိုတော့ဝင်ပြီးတော့နော်လေ့လာချင်တယ်ဆိုတော့သူတို့ကွင်းထဲကိုလေ့လာရင်အဖွဲတစ်ဖွဲတစ်ဖွဲကိုအယောက်30လောက်ဒီအိမ်မှာဘာမှမရှိဘူးဘလုံးတော့မလားတယောက်မှမရှိဘူးနော်အရေးအတောင်မမြင်ရဘူးနော်ဘာမှမရှိဘူးအဲ့ဒါကိုလိုက်ပြီးလေ့လာဖို့ကိုပေါင်စတာလင်20လား30လားမသိပေးရတယ်အဲ့ဒါ30တစ်ဖွဲ30တစ်ဖွဲအော်တို့ဥမာဘလုံးသမားတွေထမင်းစားတဲ့နေရာပြီးတဲ့ခါမှာတို့လေ့ကျင့်တဲ့နေရာအော်တို့ဟိုပြီးသွားရင်အထဲမှာဟိုလေခန်းစသဖြင့်ပေါ့ဒါတွေကျွန်တော်အားလုံးကြည့်ရတယ်ဆိုအဲ့ဒါကိုကြည့်ချင်တယ်ဆိုတဲ့ခါမှာကျွန်တော်ကတို့ပြောတယ်အဲ့ကဆရာတွေကိုကျွန်တော်အဲ့ဒါကိုကြည့်ချင်တယ်သွားလေ့လာချင်တယ်ဆိုတော့ဟာဒါဆိုရင်ရတယ်တဲ့ငါတို့တယောက်ကိုအကူအညီတောင်းရမယ်တဲ့ဟာအကူအညီတောင်းရမယ်ဆိုတော့ဒါတော်တော်လေးပေါ့နော်ကျွန်တော်တို့အကူအညီနိုင်မဲ့သူပဲလို့ကျွန်တော်တိလိုက်တယ်ဆိုတော့ကျွန်တော်လည်းဘာသူလဲလို့ပြောတော့အဲ့ဒီကျွန်တော်ညီကိုအဲ့ဒီညီကိုပြောတဲ့အခါမှာဟာ तू က disable မတန်ဆွမ်းဖြစ်နေတဲ့သူခန္ဓာပိုင်းဆိုင်ရာမှာချိုးတဲ့တယ်လို့သတ်မှတ်လို့ရတဲ့သူဖြစ်နေတာဆိုတော့ကျွန်တော်က तू ကိုအားကိုးပြီးကျွန်တော်သွားဖို့ဆိုတော့အားနာစရာအရင်မကောင်းဘူးလားလို့ပြောတယ်မဟုတ်ဘူး तू နဲ့မှအဆင်ပြေပါတဲ့ဆိုတော့မဟုတ် तू အားနေတဲ့သူကျွန်တော်တို့တော်ပြီးအကူညီတောင်းတော့ကျွန်တော်တို့ကဟိုဘလို့နော်နေရတာအဆင်မပြေဘူးလေနော်သူ့ကိုကျွန်တော်တို့ကူညီရမှာမဟုတ်ဘူးလားပြောတော့သူကရည်ပြီးမဟုတ်ဘူးဆရာမသိဘူးအဲ့ဒါလေးမသိဘူးလာလာတော့မယ်အဲ့ဒါ तू က तू ကအဲ့ဒီဟိုအထူးလောက်ထားတဲ့ကားပေါ့နော်လက်နယ်ပဲအားလုံးကြီးရရောလီဗာရရှိတဲ့ကားနဲ့ကျွန်တော်တို့ခေါ်သွားတယ်အာအေးဆေးပဲနော် तू ကားနဲ့ဒီတကယ်နော်တောင်မီဖွဲ့တယ်ကားတစီးမှတော့မယူလာဘူး तू ကားထဲမှာပဲအကုန်လုံးပြုံခဲပြီးတော့ဘလို့ဖြစ်တာလဲဟာငါတို့တွေကသူ့အားကိုးပြီးသွားတာအားနာစရာကြီးကျွန်တော်ကမနေတော့ဖြစ်နေတာအာမဟုတ်ဘူးလေသူ့ဟာမှတကယ်အားကိုးရတာတဲ့ကဲသွားကွာသွားဟာသူကလည်းအရင်ပျော်စရာကောင်းတော့ပျော်တတ်တော့ဟာသားတွေပျော်စကားတွေပျော်သွားဟိုရောက်တဲ့ခါကျတော့တကယ်ပဲအဆတွေ့တယ်အဲ့မှာ
car parking yang long ah mesti. Car parking yang kena. So ai ma tu lah, no disabled, contoh mouse butterfly lah, mesti korang di ayam tamu lini ni, tu lah di wechat pun tamu lini, yang luar ni asyik dia. So kuen ni ni zoom ah, tu lah ya kuen sih dah. Eh, account tu ada pergi long ah jalur mea. Ho, wey ma lain ni show ada, tu lah disebab shui so. Kau nak mata kahre? Yau biri dia. Ha, ni dong le. Oh, dah jangan ruh aku arau. So, tu kah? Nanti cahlu dia siapa? Le, dong le ngaco le ni dah. Tu orang isteri belan cili dah net. Ayai, oh, kaya yang lumiu le tu kutu dah. Shui su ya le dah. Cenderung isteri belan tuar. Ni dong mah. Ha, yau tuar tu orang jahin dong net. Tak kuat aku so. I'm disabled. Biar umi atau biar lah. Angam tansan itu. So, alam le aku. Weh, dekat hari kong simji tu ni jama. Aij jama, oh, dikisah macam tu, ngaruh aku mau yara bala. Jono tu down mi pun dia bama lolo mia. So tu jono, ha, minu nengah, tu do kau na be. No, mesti ini nama, no, kau orang tu aja cintu lulu pilih lah. Salah bala, no, mau bau. Biar je nak ali, amniya biar mian pilih doa. Hallelujah. Daga amniya rek, ayang. No luar itu yang cedera deh, naik ngam apa sih dia no? Oh luar itu, main mata ni luar tu, ni bawa, main ni ke bawa, orang tu kaya yang main usai ni apa pihon eh, aci ni pawai ni si naik dah ni, eri ni apa cara, orang tu lay pupa no, orang tu lay pupa, eh yang ni lay pupa ni, eh tuah cuman tu usang mukong kau tuah lah. Di ni tempe yang tema si biso ye, tanya ane cek atau tanya aci cek si doa me. Hallelujah. Tu ga ha ngah ngah melam show naik ngah biu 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 show ni la ngaku ni macam mana? Di ni ten ane relo ten tenya re ayaga, payah ni ten doa biso ni, aji doa tu pelalai me. Hallelujah. Ho ye nong ten cibi ro ane ke ten bidang juga ten tu aji doa bidang tu pelalame. Balu le payah ye Yesus ro ga ten ko aji sebab sih. Lekau di le payah ko apa cima ya? Hallelujah. Dah cahon ni, no one me out ten sing ni. Di depannya na, mama ciri kama, awap sih dek diam sih dek. Atau yang pinjai ulah ciri kama, ngapalu dibuat meyakinkan le. Ngapalu dilo, era re mahudah bene. Tanya ane cima, di lain so na hubare, mama re. Saya dah cabut sih, tapi me eri ni ama. Tapi noji sih boluga. Payahye, no gadiro ne payahye zagaku cara, baca le sih lo. Ngah Yesus amin tu laude. Hallelujah, laude so maro be doma meloro. Amen. Hallelujah! Lakau di lembab yang aku cium ayah, Amen. Anak masih itu biaya aw, biaya Yesus juga ten tuan long laut deh, lu biaya aw. Hallelujah! Cenderung bidang sudah long laut deh, cenderung ten sudah long laut deh, cenderung nainggan tuan long laut deh. Hallelujah! Hoi nunga nyamapi soyen, no train ngap piang tuar deh. Hoi nunga no nyamapi ngasih ariga, nainggan jatuh abu yang tuh, no neneli. Oh, tuah le soin, piu orang apa, no? Jono rumah sahwi, alu pung dalam yo. Oh, piu luar soin le, ah, nengen jah tuah le, beu tuah. Kau jono, nengen jah tuah le, bah sudang kan le so. Siapa sudang be bah? Nau ni dok jono rumit tangsu ni mabiu gu pian cene. Ni mabiu pian mo sudang tuah le. Hallelujah. Ho yen dong ah, ni mabiu ane tuah cene kulo. No, ni mian lo be bah. Aku lo ni mabiu gu pian cene. Hallelujah. Ane re luri atin macam ulo tin yar nengan di aku luri atin cira nengan macam lari kaunji yar nengan macam lari Hallelujah balu le piaya Yesus wa cenderu nengan tu long laulup cede Amen eri Yesus wa tin ya biso yen tin yen donga ane re luri tin yar ganah daima piaya deguru wa tin boyau lama cede dah jang eri kredo ya deguru wa ngapo ma cewu mi jang rest people yen tu Jangan kami ajar. Ngaku ne ane cipu guam yau to sini ne wajua cinga ngalu si deh. Topi we no songli ma ngadi ane to kat degu ne pi songli si deh. Hallelujah. Tengu deh ngalu naing barelu pioni deh cima. Payah degu roga tensha lu miau pi ni dah. Ha ngata barai dia, ngalau ni, ni nasi sih, ngatui cium mian deh soin. Payah ya degu roga, ten pawai je, ten tada ten bidas semua, potol lo mian upi ni dah. Tenga ngamata naibu, ngane re, tapi me eri ni ama payah degu pola melu ten wam yau dos sini, wajah biro wen kami soin. Hallelujah, payah ya degu roga, ten ya ane soin ni, agan potol lama upi deh. Amin, lagu di la piago cimaya. Hallelujah. So cenderu,
No, Jansarima Chida Kama, General Yan the Boja, Pipia Lishida, Kanakana Legend, Hopes there, Dame D, the Cow, Pianbido, D, Nogoba Dodd, Pianzina Kamale, D, Nogoba Dobe, Pianbido, Piaga, no, Genogo, Pian Levi Pimbia, Yale de Cushide. Dagaro, Yohan Kanji Nit, and you take on it, 2 years of Pipia. Yohan Kanji Nilo Piola Dane, Alonga, Kanabu Ming Lazo, Yeshu Crit up a mouse on loaded, Namila Kandazo, Along TV Dapshit. So D chain, Dinia Machida Kama. Mingla song suraga. Terima pior de jare to yabales. Hangaru, baby, Aru Bowama. No takabe suro. Oh, diale, zeji we met our lula mewa. Diale kong we met lula me. Hadali or other chose alame. Balo mingla a pound appeared in Nima. Go ye shide ya gong zo. Dan nine con ane. Dan nine zo. No, she the person that is on council or the Balo Restro, a Yango, Mingla appeared in Nimru. So, Dimi dasu a let the jare. လက်လွတ်စပယ်တော့ဒီမင်္ဂလာပွဲကိုပြင်ဆင်မှာမဟုတ်ဘူးဥမာသူတို့စပီးကိုကုံသွားတယ်ဆိုတာသူတို့ပေါ်စားလို့ငါအလောက်လာမယ်မထင်လို့အဲ့လိုမဟုတ်လောက်တေးချာတော့ပြင်ဆင်ထားမယ်အကောင်းဆုံးလဲသူတို့စပီးကိုပြင်ထားမယ်ဟိုဘလို့ကြိုးစိုးမယ်ဘလို့ကြွေးမယ်ဘယ်အချိန်မှာဘလို့တော့စသဖြင့်ပေါ့ဆိုတော့ကျွန်တော်အမေနဲ့အဖေနဲ့တော့မင်္ဂလာဆောင်တုန်းကအဖြစ်ပြက်လေးပြောတဲ့ခါအဖေကတော့ မဝင်နိုင်လို့တော့မဟုတ်ဘူးမိကိုမိတာလို့ပြောတယ်အဖေကတော့ဆိုတော့ဘာမိလဲဆိုတော့တတော်မျိုးဖုံးမဲ့ဇာမိသွားတာအဖေကချင်းတောင်မှာဒါတကယ်ဖြစ်ပြတကယ်ဖြစ်ပြအမေကရမ်းစိတ်နေတာအမြဲတူကိုအဖေကိုအမြဲတမ်းအဲ့ဒါပြန်ပြောတာဆိုတော့နောက်ဆုံးအဲ့မနဲ့ရောက်နေပြီเนาะချင်းတောင်မှာဆိုအာဦးနိုင်လဲရှာလို့မရဆိုတော့အဲ့နဲ့ဇာမအုပ်လို့မရဘူးလေနော်ဆိုတော့ဘယ်လိုအုပ်အောင်မလဲជីជីជីတော့ဖ
အဲ့ဒါနဲ့ဟိုအမေရအမအခုဒီဟိုဆီမချင်းခံမလို့ရဲ့အမေနော်ဆီမကြီးဟောက်လွန်ချင်းကအမေရဝမ်ကွဲအမဆိုတော့ဆိုတော့သူကအာနော်ဖဖဖဆိုလှုပ်ပေးလိုက်တယ်အဲတာလေးဖုံးလိုက်တယ်ဇပွဲခင်းနဲ့ဆိုတော့နော်ဖြစ်တတ်ပါတယ်နော်ဟိုလောနေတဲ့ခါကျတော့လေဆိုတော့အဖေကလှုပ်ပြန်ပြီကွာမင်းဒါပဲတစ်ချိန်လုံးပြောနေတာကွာငါလည်းကတိကတအဲ့ဒါမှသွားမေးပြီအေးလေအရေးကြီးဆုံးမေးတာဟုတ်တယ်နော်အမေကလည်းအရန်စိတ်ဆိုးတာဇပွဲခင်းနဲ့မင်္ဂလာဆောင်လိုက်တာအရန်စိတ်ဆိုးတာအာဒီလိုလေးအုပ်ပြီးတော့โอเคသွားတယ်ပေါ့ဆိုတော့ဟိုမင်္ဂလာဆောင်ဆိုတာကအကောင်းတကအကောင်းဆုံးကိုပြင်ဆင်ကြတာလေဆိုတော့သူတို့ကပေါ်ပေါ်ရော့ရော့လှုပ်လို့သူတို့အချက်ကွဲတာတော့မဟုတ်တော့ဘူးသူတို့အကောင်းဆုံးစူးစမ်းထားတယ်ဆိုအဲ့မှာယေရှုကရှိနေတယ်ရှိနေတဲ့အချိန်မှာတဲ့ဇပည်နော်ဇပည်ကိုုံသွားတဲ့အခါမှာယေရှုကြီးမေတော်ကဇပည်မရှိဟုကြားပြော၏တဲ့ဆိုကိုုံသွားတဲ့အခါမှာမေတော်ကမေတော်မာရိယာလာပြီးတော့ယေရှုစီကိုဟေးဇပည်ကိုုံသွားပြီအဲ့လိုပြောတဲ့အခါမှာယေရှုကလည်းအချင်းမိတ်မတင်တင်ငါနဲ့အဘဲသူဆိုင်တယ်ဒီငါအချိန်မရောက်သေးဟုမိန့်တော်မူ၏တဲ့ဟာငါအချိန်မရောက်သေးဘူးဒီနေ့တင်းရဲ့ဘဝမှာအကောင်းဆုံးပြင်ဆင်ထားပေမဲ့ရုပ်တရက်အချက်ကွဲသွားတယ်။အကောင်းဆုံးစုဆောင်းထားအကောင်းဆုံးပြင်ဆင်ထားပေမဲ့မလုံလောက်တော့ဘူးတင်းငွေချေးတွေကတင်းရဲ့ဉာဏ်ပညာကမလုံလောက်တော့ဘူးတင်းရဲ့တက်ဆွမ်းတဲ့ခွန်အားတွေကဘလို့မှမရတော့တဲ့အချိန်ကြမှယေရှုကစတင်ပေါ်ထွက်လာတာဖြစ်တယ်။ဟာလေလုယာဟာလေလုယာကျွန်တော်သူတို့အကောင်းဆုံးလှုပ်ထားမှာအကောင်းတကအကောင်းဆုံးလှုပ်ထားပေမဲ့တည်င်းတစ်ခုရောက်လာအဲ့ဒါဘာလဲဆိုတော့စပီးရေကုံသွားပြီ။စပီးရေဆိုတာမျိုးကเนาะဒီမှာဘလို့ဆိုတာကျွန်တော်တို့မတွေ့ရပေမဲ့အချမ်းပြင်းเนาะကျွန်တော်စဉ်းစားမယ်ဆိုစပီးရေဆိုအခုတဲအခုလှုပ်ပြီးအခုတောက်လို့ရတာမဟုတ်ဘူးဟာနှစ်ချို့လေးဘယ်နှလားเนาะတူထားတယ်ဘယ်နှစ်နှစ်ဆိုရဲဟာပုံမှာဈေးတောင်ပူကြီးတာဆိုတော့ရုတ်တရက်ဖန်တီးတဲ့စပီးရေဘလို့လို့ကောင်းပါလဲသူတို့အကောင်းဆုံးပြင်ဆင်ထားတဲ့စပီးရေလောက်ဘယ်ကောင်းမလဲဘလို့မှမမိနိုင်ဘူးပြီးတော့ဘယ်မှာသွားပြီးငါတို့ရှာမလဲသွားပြီးလက်မှန်ချပြီးတော့เนาะကျွန်တော်ဟိုငယ်လေးတွေအဖြစ်ပြက်လေးတွေကတိကတက်လေးတွေကျွန်တော်မှတ်မိတယ်ဆိုတော့เนาะဆီယမခွန်စေတန်းဆမ်မွေးအောင်တော့ကเนาะအိမ်မှာကျွန်တော်မုံရောင်းမှာကျေးဇူးကချီးမွမ်းမယ်ဆိုပြီးမွေးငါချက်တာချက်တော့ဘလို့ကဘလို့ဖြစ်လဲမသိဘူးเนาะဒီအပေါ်ကအဖုံးအုပ်ထားမိတာလားမသိဘူးအဲချွေးတွေပါလို့ပြီးတော့အဲ့ဒီမွေးငါအိုးတစ်ခုလုံးကပြတ်သွားတာအဲ့ဒီလာနေလာတော့မယ်ဆိုတဲ့ခါကျမှเนาะမနေ့ဘလို့လေ3 4 9နိုင်မှာတည်လာလားဗာလဲတခြားတော့မှတ်မိတော့ဆိုအာအဲ့မှာတွားပြီငါတို့အချက်ကွဲပြီဟာဘလို့လုံးမလဲဆိုပြီးတော့အသေးအံဘာတွေလောက်ကြလဲမသိနော်ဟိုဟိုဘလို့ခေါမလဲအရေးပေါ်နီလာနေရှာပြီးတော့အလင်းမီတော့မီသွားတယ်လို့ထင်တာပဲ
So Pyojanaga, through Puema, a Yejis of Yazabi, Kongwabi, so the Dinga, through a below down my chain chum. I don't have your teacher, low Tabalu Pura, a low Tarabe, Alam Yalu Tar, the end of town, she is with Pyojama, Maru Dilo, Matin Hare Lurimiala, Tomo, no, oh, what a tau tau. No, not I, let out the poilation, Shima Wally. So, Mammy only Napier than Harry, I win Arakama. Who wine? No, ah, the Lokuma Pierre than Alumni, and Alu Yam, Blue Pier Shimle. Ah, Jose Abbey, a little bit of it. Mayaro. Loa, Luya Kong, Anne, Mayaro, the Chin Jama, Yeshuga, Natchin Yopi. Hallelujah. Yeshu, a chain, Chalo, Maya, did I got thing up? A tin Jose Abbey, a tin was Zatine, a young candidate of Shedda Dine, Kuro, Choro, Matana, and Dobulo, Lamine, Chala, and Neha, Yeshu, Satin, be a chain Chala, and Nipshed. Hallelujah. Yeshu Badu Les or Tibo Yan to Apshelare. Amen. Dimidazuga A Shek Gwere Lutin Yabi me Eddie A Shek Gwechin Apshe Yeshuga no the main wind Prama Uzo on the Mele cana lode ne mu aim pietware. Hallelujah. Dine Timbuama Bello Ane Checho Yadale. Uma tea hung at Diamalone love Napina Yega di Lodilo. Eddie a chain ma payago nia pila ye payaga tingo nyam pinyago pain and of yapshed. Hallelujah. Ah, Cheru, not Singapore, but show Cheru, a teammate with the children. Engineer, I'm hope Bene, not through Yarapoy at the Sharp website. I met engineer, position man, maybe engineer Yadu, Yabi, engineer Laga Yani, that we see there. Luria Tamachaya, engineer, Pinya Umatin Bubu, Tavime, Payaga, Dayai, Tin Jabilo Yarabshade. Amen. So, no, Koya Pinya, Ane, Tenenia, Payago, Nia Pila Lushi, Eri Niaga, not Cheru. ဆရာတောင်းတော်တို့ဆံငယ်လေးတို့ No, that pay up a low pit me, no, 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 That young Chenoria at that dama, Anne Benia Shile, any near Dima Yeshua Portom of today. Hallelujah! Hallelujah! Look at the Abba Piago Chiman de Mare, Amen. Whoa! Hallelujah! Them alone nine bullo ten ten at Pine, but Benia Shile, any near Dima Piai, the Guru Gatin Shalam of today. That young Anne Shima Dogoshi, Mapit nine wool, Lokai, Minnesoe. Dametin Anne, thing yet. Jozam Yalo Ane Chima, Payaya the Goro Jiga, Porto Labido, Tenha, Archido de Pilare. Amen. No, that's young. Umacho Ditino Usane, Hachinogada, Loka Pinare, Yanta Biro, the Gulorazo, oh, he bought to a Bere Bere Yara, where I look at oh, the Damapina Masuradi, Doctor Bore, Tajo, Dilo Usana, Nalo, Pio Kong Yan, Yana, and Dami Bay, Chenogo Chida Kama, Tejare, Dagaro Payaya the Gurobe. Hallelujah. เตชะเดดากะรอพะย่าเยเจซุรอจองเบฮาเลลูยาโทแก้ตุอาจิตอตุพิโอพะชิงกองนี่เบบาซิเตยอาเนเจอะยาไดมาเยชูคริสต์ดอกะง่ะฉิงยောက်บีง่ะตาง่ะตะมีอาเมนฮอเตงะไส้ตะจะพิโอตวบีกวางารอบามะลุเนรอตวบีซุรฉิงมาเยชูกะเออะคูมาง่ะฉิงยောက်บีอาเมนฮาเลลูยาเตนโจซายงกันนี่เตเตเตยญัญปัญญาเตยโหอะซาติอาเนอาโกนี่เตเตเตยรอเยชูคริสต์ดอปอทั่วโลเมยาบู ဒီနေ့ဖခင်ရဲ့ပေါ်ထွန်းခြင်းဖခင်ရဲ့တကူတော်ပေါ်ထွန်းခြင်းဟာသင်တဲ့ကျွန်တော်တို့အတွက်သူ့ကိုလက်ခံပြီးတော့ကိုရောကျွန်တော်အားနေပါတယ်ဒါပေမဲ့ကိုရောဖခင်ကိုယုံကြည်ပါတယ်အားကိုးပါတယ်လို့ပြောရင်ဒီနေ့သင်တဲ့ကျွန်တော်ရဲ့ဘဝအားနေတဲ့နေရာတိုင်းကနေပြီးတော့ယေရှုဘယ်သူမှမသိဘူးယေရှုဘာတွေလုပ်နိုင်လဲမသိဘူးရှင်နောက်ဆုံးသူ့ဘေးနားကတပည့်တော်တွေတောင်မှဘာမှအဟုဆုံးခြင
ပြက်နဲ့အဲ့ဒီအဖြစ်ပြက်အားဖြင့်သင်တင်မကပဲနဲ့သင်ပဝင်းကျင်ရလူတွေပါယေရှုကိုမြင်သွားဖို့ဖြစ်တယ်
Hallelujah. Hallelujah. Dajang ane do aya daima to Yeshu Christ of Piaga, nea yubido poton lama pide. Jeru. No, Solomon. Solomon the chin. No, Solomon. Jango chi yang. Kanji te ange ngane chow pide. Solomon the chin. A kanji te ange ngane chow pide. Pachi yang dine do. O Jerusalem, you the middle. Nadi, kerate, kedu. Medo Shidole, Solomon me e Kalaga Gedo, Tende de e Nadi, Nebu can you Medo Sin Shido Jow, Nago Machishu Jabane, Miki e Tadamido di Nago Manalo do Seishi, Sabi Uyen Dogo, Sounsi Ja e Go Uyengo, Masan Yabar. So Dini Amacharo, Medo Sin Shide to Ed. No, to Male, Aneja Shide to Kanzare. ตะบดีเนี่ยมาเม้ดอเส้นสรว่าก็เจอเราไม่ยาได้อตายอย่างกุนตะบัดติเปล่าดาไม่รู้เจอเราอุญญ์เยียอ่ะเนี่ยเนาะโหตะคราจะอย่างโหอตาเม้ดายเจอเราก็โหบลูคอมเลยไม่ปี้สงรู้ไม่ทินแน่เนาะเนาะยังผู่ได้นักงานจ้าตาดิเม้จินล้นลูกตรุเม้กวนไม่ยาได้อกุทีเนาะณีปูดันนี่คันพี่รออมโยมโยโจ้ซ่าล่ะเราไปเรามาตุนายุตรุว่าเนาะเราว่าชื่ออ่ะปี้เนี่ยไอ้ใบมาเนาะ ကျွန်တော်တို့အသားရောင်အဓိကပြောတာမဟုတ်ဘဲနဲ့ကျွန်တော်တို့တကယ်ဆိုရင်မဲညစ်နေတဲ့ကျွန်တော်တို့အဖြစ်သားတွေကိုယေရှုခရစ်တော်ကသူ့ရဲ့သရိုသမီးအနေနဲ့ကျွန်တော်တို့ကိုရွေးချယ်တာဖြစ်တယ်။ဟာလေလုယာ။သင်ရဲ့မဲညစ်နေတဲ့အဖြစ်တွေရှိတယ်။သင်ရဲ့အတိတ်တွေမဲညစ်နေတဲ့အတိတ်ကြောင့်တွေရှိတယ်။ဒါပေမဲ့သင်ကိုချစ်လို့ကိုသင်ကိုသရိုသမီးအနေနဲ့ရွေးချယ်ခဲ့တဲ့ယေရှုခရစ်တော
God. Amen. Hallelujah. Hallelujah. Thing go Yeshu ga chit song phit de. Amen. Thing go chit song ga Yeshu phit de. Amen. Ana ma shi lo pyo yaung Yeshu ga thing go yan chit de lo pyo yaung. Hallelujah. Da chaung Yeshu Christ do ga tu ye no di tat do sin ma tu twa la lou sha de kha ma ayan so de lo tat mat de tu de lu ri ga tat mat tha de pharisee ri ga tat mat tha de no akhon khan ni lu so de ma kaung de myo tami de ne tu ga saka pyo de atu tu sa taw de kha ma no pharisee ri ga ah ba bi lo di lo myo no lou ya da le lo pyo de kha ma na do tu ga be se tama ko lo shi de de amen tin ye bwa ma a ne de aya shi de so tin ha yesu christ do ye ka tin chin su jesu do ko lo at da phit de amen to yesu christ do ga chano ru ye a ne do aya a long ne chano ru ye me nyin ni de chano ru ye bwa chano ru ye atai a long ko pe phet pe bi do tin ko thoro thami ni ne yue kaok chin ne yesu christ do ga di de chano ru ne atu shi do phya phit par de amen da chao di ni chano ru ye atat ta ma tin a ne de aya be ya de shi de le te ma song lin mu tin ya de aya de be ya de shi de le ai di ni ya de ma phya ye de go do khana be mho be ne chain wit pho yan twet shi pho yan twet ဒီနေ့သင်ဘဝအားနေခဲ့တဲ့အာမစုံလင်ဘူးလို့ချိန်လုံးအားနေပြီးငိုခဲ့ရတဲ့အခြေအနေကနေပြီးတော့အဲ့ဒီအားနေတဲ့နေရာမှာဖခင်ရဲ့တကူတော်အားဖြင့်သင်ဟာအားကြီးတော်သူဖြစ်လာမယ်ဖခင်ရဲ့ဘုန်းကိုထင်ရှားစေတော်သူဖြစ်လာမယ်ကျွန်တော်နောက်ထပ်ကျမ်းပိုက်တစ်ခုဖတ်ရအောင်အဲ့ဒါကတော့ယောဟန်ခန်းကြီး7ဖြစ်ပါတယ်ယောဟန်ခန်းကြီး7နော်ဒီဟာလေကျွန်တော်တို့တွေ့ပြီးသားနော်ဖတ်ပြီးသားကျမ်းပိုက်တွေဖြစ်ပါတယ်ဒီဟာကဘာလဲဆိုတော့ယေရှုခရစ်တော် ਨੇ ယဉ်နီးနေတဲ့မိသားစုတစုအကြောင်းဖြစ်ပါတယ်So Mary Martha Lazarus ဆိုတော့เนาะမောင်နှမတွေနဲ့ယေရှုခရစ်တော်အရန်ခင်တယ်အရန်ချစ်တယ်အဲ့ဒီချိန်မှာเนาะ Lazarus ရဲ့နှမမာရီကသခင်ဖခင်ကိုစီမွေးနဲ့လိမ့်၍ခြေတော်ကိုမိမိစပင်နဲ့တုပ်တော့မာရီဖြစ်တည်းတဲ့အငယ်3မှာညီမတို့ဒီအထံတော်သို့ဆေလို့ရသခင်ကိုယ်တော်ချစ်တော်မူသောသူသည်နာလျက်နေပါသည်ဟုလျှောက်ကြ၏တဲ့ထိုစကားကိုယေရှုသည်ကြားတော်မူလျှင်ထိုနာသည်သေနာမဟုတ်ဖခင်သခင်ဘုန်းတော်ကိုထင်ရှားစေသောအနာဖြစ်၏ထိုအနာကြောင့်ဖျားသခင်တားတော်သည်ဘုန်းထင်ရှားခြင်းရှိလိမ့်မည်ဟုမိန့်တော်မူ၏တဲ့အာမင်ဟာလေလုယာယေရှုခရစ်တော်ဘသူလဲဆိုတာသိဖို့ရန်အတွက်ဘယ်နေရာမှာထင်ရှားတယ်လဲဆိုတော့အနာရှိတဲ့နေရာသို့မဟုတ်လူတွေလက်လျှော့လိုက်တဲ့နေရာလူတွေစွန့်ပယ်လိုက်တဲ့နေရာတိုင်းမှာယေရှုဘသူလဲဆိုတာထင်ရှားတာဖြစ်တယ်အာမင်ဆိုတော့သူတို့မောင်နှမ3ယောက်ကယေရှုနဲ့ယမ်းခင်တယ်ဘလောက်တောင်ယဉ်နီးတယ်လဲဆိုတော့ယေရှုဘာလို့ဘလို့တွေလှုပ်ရှုပ်တယ်သူတို့ဟိုစဉ်းစားစရာမလိုတခါတည်းစကားပါလိုက်တယ်ကိုတော်ချစ်တဲ့เนาะကျမတို့ရဲ့မောင်ကတေနာဆွဲနေတယ်ဒါကြောင့်အမြန်လာဖို့အရန်အတွက်ပေါ့เนาะကျွန်တော်လူစကားနဲ့ပြောမယ်ဆိုရင်အမြန်လာဖို့သူကခေါ်လိုက်တယ်အာကိုတကြီးနဲ့ဒါပေမဲ့ယေရှုခရစ်တော်ကအဲ့ဒါကတဲ့တေနာမဟုတ်ဘူးတဲ့ဘုရားသခင်ဘုန်းတော်ထင်ရှားစေမယ့်အနာတဲ့ဟာလေလုယာဒီနေ့သင်ဘဝမှာကြုံတွေ့ရတဲ့เนาะခုနကသပြည့်ကုံသွားတဲ့အဖြစ်အပျက်က
သူတို့မိသားစုတို့အဆက်ကွဲဖို့မဟုတ်ဘဲနဲ့သူတို့မိသားစုအားဖြင့်ယေရှုဘယ်သူလဲဆိုတာလူတွေသိသွားဖို့ဖြစ်တယ်။အာမင်။ဒါကြောင့်လာဇရုကသေတော့မယ်သေတော့မယ်ပြောတဲ့အချိန်မှာယေရှုခရစ်တော်ကသေနာမဟုတ်ဘူးတဲ့ဘုန်းတော်ထင်ရှားမယ်အနာတဲ့။ဟာလေလုယာ။အနာမှာရှိတယ်ပြောရအောင်။သေနာမဟုတ်ဘူးဘုန်းတော်ထင်ရှားမယ်အနာလို့ပြောရအောင်။အာမင်အာမင်။ ကျွန်တော်အဲ့ခါမှာကျွန်တော်အားလုံးသိတဲ့အတိုင်းပဲယေရှုတကယ်ရောက်လာတဲ့အချိန်မှာလာဇရုသေးတာလေးရက်ရှိသွားပြီတချို့ပြီးသွားပြီအနတ်နဲ့လဲထွက်တော့မယ်ဆိုတော့အဲ့ဒီအချိန်မှာယေရှုခရစ်တော်ဘာပြန်ပြောလဲဆိုတော့ဟေးငါတို့မိတ်ဆွေအဲ့ဒီနေတဲ့သွားနှိုးရအောင်တဲ့ဆိုဒီနေ့နှုတ်ကပတ်တော်ရဲ့ဝန်ခံချက်နဲ့ကျွန်တော်တို့ရဲ့ဝန်ခံချက်ကတခါလေးပြောင်းပြန်ဖြစ်တတ်ပါတယ်ဒါပေမဲ
ဒီနေ့ကျွန်တော်တို့ဒီမှာမမီနိုင်တော့ဘူးမဖြစ်နိုင်တော့ဘူးဟာငါတော့နောက်ကျပြီးအလင်းမီမှာမဟုတ်တော့ဘူးလို့ထင်ထားတဲ့အရာတွေထိုးနေရမှာထိုးအားနေတဲ့နေရာတိုင်းမှာယေရှုခရစ်တော်ကငါ့အချင်းရောက်ပြီးလို့ဝန်ခံပေးတဲ့ယေရှုဖြစ်တယ်အာမင်ဘယ်တော့မှနောက်မကျစေတယ်ဖရာဖြစ်တယ်အနာမရှိသူပြောင်းသင်ကိုဘယ်တော့မှဖရာကနောက်မကျစေဘူးလို့ပြောရအောင်ဟာလေလုယာဟာလေလုယာ နောက်ဆုံးသင်ရဲ့အသက်တာမှာဟာငါပြောင်းလဲတာနောက်ကျလိုက်တာဒါကအကောင်းဘက်ကနေပြီးတော့ဟိုဖရာကောင်းမြတ်ခြင်းကိုငါစောစောမသိရလေခြင်းလို့ကျွန်တော်တို့မချစ်တင်ခဲ့ပြောတာကတော့ကောင်းပါဒါပေမဲ့သင်ငါပြောင်းလဲတာနောက်ကျတယ်ဆိုတော့ငါလူများတွေလို့မဟုတ်ဘူးသင်ဟာနောက်ကျတော်လဲပဲနောက်ကျလို့ခံရတော်လဲပဲအရင်ကြဖို့ဖရာကသင်ကိုကောင်းကြီးပေးမှာဖြစ်တယ်နောက်ကျတဲ့သူတွေကအရင်ကြမယ်ဆိုတဲ့စကားသင
ไอ้เฉยมาเยชูคริสต์တော်ကကြီးတော်အတန်နဲ့လာဇရုကိုခေါ်ထုတ်တယ်ဘလို့မှမဖြစ်နိုင်တာမှကိုเนาะလုံးဝမဖြစ်နိုင်ဘူးလေးရရှိနေပြီအဲ့ဒီအချိန်မှာပဲလူတွေကသူ့လိုကိုလိုလုံနိုင်တယ်ဆိုရင်တော့ယေရှုကဖျားအနေနဲ့ဘာမှလုပ်စရာမရှိတော့ဒီနေ့လူမတတ်နိုင်သောအမှုကိုဖျားကတတ်နိုင်တယ်အာမင်ဟာလေလုယာဒီနေ့သင်လဲလုံနိုင်ငါလုံလိုက်ရပါတယ်ကွာအဲ့လိုမျိုးလောက်နဲ့เนาะကျွန်တော်တို့ဖျားကိုရှင်လို့မရအောင်သင်မတတ်နိုင်တဲ့အမှုကိုပင်လင်တတ်နိုင်သောဖျားဖြစ်တယ်အာမင်Hallelujah. So the last one, lay it down, she below my own gem. She do a minute by loss of Yame, and the nigh by loss of your lazy, she and I may lay it below my pen. I know. Eddie a chain jama, you should crit dog a portalare. Didn't think Bawama, Peroma, no, my pen, I know, let's show like a chain jama, you should crit dog at the Guruga, do your shimbian, Tamiao chin the Guruga, then that Damatin Shalam of today. Hallelujah. General Bawama, Jeru, Anne, hello, ten out of chin, my shibare.ဥမာကျွန်တော်တို့မိသားစုတည်းဆိုရင်เนาะကျွန်တော်အဖေမရှိခြင်းကဘာနဲ့မှเนาะအစားထိုးလို့မရတဲ့ကျွန်တော်တို့ဆုံးရှုံးမှုဖြစ်တယ်။ဟာဒါလေးအဖေကိုမေးချင်လိုက်တာ။ဟာဒါလေးအဖေကိုပြောချင်လိုက်တာ။ဟာဒါလေးအဖေနဲ့တိုင်ပင်အဖေဘာပြောမလဲ။နောက်ဆုံးကျွန်တော်တို့ထမင်းစားရင်တောင်မှเนาะဆူတောင်းပြီးရင်သူကဟိုနောက်နေကြစကားလေးတစ်ခုရှိတယ်။ဒါလေးကျွန်တော်ထမင်းစားပြီးတဲ့အချိန်မှာတော့အဲ့ဒါပြောမဲ့သူမရှိတော့ဘူးဟေးเนาะတယောက်ကဝင်ပြောတယ်။စသဖြင့်ကျွန်တော်တို့အားနေတဲ့ဘက်ကိုသွားမယ်ဆိုရင်ကျွန်တော်တို့မှာအားနေစရာအများကြီးကျွန်တော်တို့မှာဟာသွားတယ်လို့ထင်စရာအများကြီးရှိတယ်ဒါပေမဲ့အဲ့ဒီနေရာတိုင်းမှာယေရှုခရစ်တော်ငါသံဃာသမီးမင်းအားနေတဲ့ချိန်မှာငါရဲ့တကူကမင်းကိုစုံလင်စေတယ်ဟာလေလုယာဒီနေ့ဒီနေရာမှာကျွန်တော်ရက်နိုင်တာပင်လင်ထိုးတကူတော်ကြောင့်ပဲဖြစ်ပါတယ်ထိုးဖရားရဲ့ခြေဆုတော်ကြောင့်ပဲဖြစ်ပါတယ်ထိုးဖရားရဲ့လက်တော်ကြောင့်ပဲဖြစ်ပါတယ်လက်ခုပ်တီးလေးအားဘဖရားကိုချီးမွမ်းလျက်ခြေဆုတော်ချီးမွမ်းရအောင်ဟာလေလုယာဟာလေလုယာဒါကြောင့်ဒီနေ့သင်တဲ့ကျွန်တော်ဘဝမှာဘယ်အရာတွေကိုကျွန်တော်တို့အားနေတယ်လို့ထင်ပြီးတော့ဘယ်တော့မှပြင်လို့ရမှာမဟုတ်တော့ဘူးလို့သင်ထင်ခဲ့တယ်လေ။ဟာငါ management ဘိုင်းငါလုံးဝမရဘူး။ဟာငါကတော့ပညာရေးမှာတော့လုံးဝမရဘူး။ဟာငါကတော့ဒီလိုမျိုးဘလို့မှเนาะမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဆိုတာတွေများလာတဲ့အခါမှာအဲ့ဒီအားနေချက်အပြည့်သင်ကပို့ပို့ပြီးတော့မထနိုင်တော့တဲ့သူတယောက်ဖြစ်သွားဖို့အစားတန်ကသင်ကိုလိန်လဲပေမဲ့သင်ကိုဖေယားကတန်ဖိုးရှိတော်သူဖြစ်ဖန်ဆင်းထားတာဖြစ်တယ်။သင်ဟာအတုံးဝင်တော်သူဖြစ်တယ်အာမင်သင်ဟာလူတွေအတွက်ကောင်းကြီးဖြစ်ဖို့ဘုရားကလောကမှာဆေးလွှတ်ထားတာဖြစ်တယ်ဟာလေလုယာနော်အားနေတယ်လို့ထင်ရတဲ့နော် disable ကျွန်တော်ညီကိုတယောက်ကိုကျွန်တော်ကောင်းတယ်လို့သတ်မှတ်ထားတဲ့လူတွေကအားကိုရတယ်လို့လောကငွေချင်းအင်အားရှိပါတယ်ဆိုတဲ့သူတွေကသင်ကိုအကူအညီလာတောင်းအောင်မှာဖြစ်တယ်လောကရဲ့အာဏာရှိတဲ့သူတွေကသင်ရဲ့အကြံဉာဏ်ကိုလာပြီးတောင်းအောင်မှာဖြစ်တယ်ဟာလေလုယာလောကရဲ့ဟော
ကျွန်တော်တို့ကလုံပိုင်ခွင့်ရှိတယ်လို့ပြောလို့ရတဲ့သူတွေကသင်ရဲ့အကြံဉာဏ်နဲ့သင်ကိုနေရာပေးပြီးသင်ကိုအားကိုးလာမှာဖြစ်တယ်အာမင်ဘာလို့လဲကျွန်တော်တို့ကဟုတ်တယ်ကိုရောအားနေတယ်အားနေတယ်လို့ပြောတဲ့ချိန်ထဲမှာကိုရောရဲ့အားကြီးခြင်းကကျွန်တော်တို့ထဲကနေထွက်ပေါ်လာတာဖြစ်တယ်ဟာလေလုယာတော့ငါ့ကိုချီးမြှောက်တဲ့သူငါချီးမြှောက်မယ်လို့ပြောတဲ့အတွက်ကျွန်တော်တို့ကဘုံမယူဘဲနဲ့
Kama, Eddie Nea Daima, Payaya the Goro Ten Shala Biro. Now Jimesu, not Nama, Lazuru Luri Lachija. Palulesuro Lazuro Yeshua to Shida Che Mare, break that Gia Lare. Yeshu go Mijina, Yeshu Diara, Jajina, let Pit the Lore, Yeshu Jump, Piele Pio Attention, at Lazuru, Lachi, Luchas Arama Pare. Dine Tingo, Lurega, Chide Ka Daima, Tingo, Anaching and Archis, the Payago, Mienbo, and Dubsy Bare. Hallelujah. Ote, Tatama, Aumi, Jetuku, Yarekama, Ting, Nanga, Mobene, Tingo, Luri Lachi, Lazuru, Lachi, the Kama, or Yeshu Jump to Mian Pietashinabe. Lazugo Minakane, Lazun as a Gabioraga, Hangaku's Gabiora Lazuga, the girl, the Navy, no. Yeshu low letter to Tepiashin Lada, Amen. Think of Luria Chiakama, DTO, Hoyen Donga di Lomo, no. Tame, Yeshu got to go Pianle Labi. Payaga to go Pianle Labi. Yeshu Crit or Yachesu got to go Pianle Labi, Amen. Toketo, when can be a Luri, think of Chiaka, Dima, Payaya, Kamia Chine, Pia, the Guru, me and Devo Piashing on Yibazi. Lako di Lapiago, Ipachima ya.